อ๋อเราไม่มีหรอกเราจะต้องไหนเป็นทะเลหลุดไปต่อเลยไอ้เราจะเอาลูกเสร็จต่อไหมเนาะเสร็จต่อไหมสุดท้ายเราคือจุดนี้เราว่าล็อกอินว่าเราจะสตาร์ทด้วยเรา APN ชาร์จต่อไปเนาะแล้ว APN ชาร์จต่อไปขามาเราก็ดีโพสต์มาเราเสร็จไปว่าเราลุยอะไรฟีเจอร์ที่เสร็จไปเปลี่ยนไปจริงเนาะแล้วคือเราจะมาพร้อมนะคือเรามาชีวิตที่มาเราจะสตาร์ทล็อกอินบ่เนาะพอดีเราจะสตาร์ทล็อกอินมาเราว่าอันนี้เนี่ยป่านี่เลยว่าซาร่าอยู่เราพงทุกท่าตัวใหญ่เนาะแล้วก็มันโลเกชั่นชิดท่า APN ส่วนใหญ่เราว่าอันนี้เนี่ยอันนี้นะข้อของนี่อะไรก็นอกจากเราดีโตไลน์เนี่ยที่เชียร์ที่ลูกเกอร์ฮูชิทาวforward slash API สุดาฮะอันนี้เรียนป่าเลยมาวะเนาะอันนี้เรียนป่าเลยมาสุดาจันทร์ว่าถ้าขาดขาดยังไม่ยืดจริงหรือนอกจากเชียร์จันทร์ว่าที่กองเรียกจันทร์ว่าที่ลูกเกอร์ฮูชิทาวลูกที่ไทยจันทร์ว่าถ้าคุณจันทร์ว่าลูกเกอร์มาแซนนี่ดูดิเนาะแล้วว่าจันทร์ว่าที่โปรเจกต์ลูกจันทร์ว่าซาบะวอเทนไนท์ในขาดยังจันทร์ว่ากูไปดูไม่เนี่ยเพื่อนตัวเนี่ยแล้วที่ลูกเกอร์ฮูชิทาวลีเนี่ยมากูไปดูไม่เนี่ยซาบะวันละมาวะเนาะซาบะวันละในขาดยังไอ้กองตัวจันทร์ว่าEPI นี่เปลี่ยนแซนดิเนี่ยส่วนที่ API link เนี่ยกองเราจะเอาไล่เชิงอ่ะเนาะโลเคชั่นเจ้าเนี่ยมันตําแหน่งของไล่เชิงเนาะไล่เชิงอ่ะเรามาสมมุติเราไอ้อ่ะอยู่เราไม่เชิงจริงเราไอ้อ่ะตะเนียะเนี่ยมาไปตั้วไปแล้ว VDA ไว้ตะคู่ตําถามมั้ยเอามาลาไปที่มาลาไปเราไอ้ VDA ไปแล้วเปลี่ยนขอต้มมั้ยไอ้อ่ะမျိုးนี้โหเป็นรู้ๆเลิกได้เลยสรุป environment ที่สอบทาเลยได้ครับพี่เนาะ environment สิเราดิมาตั้วไปแล้ว add environment ตั้วสอบเลยได้ทีมาเนาะโอเคဒီမှာ environment ကိုကျွန်တော်နာမည်ကြီးလိုက်မယ်เนาะကျွန်တော်ရွှေ့လို့မရအဲ့အဲ့မှာကျွန်တော်ပြောပြီး amgic match b ပေါ့เนาะโอเค match b ဆိုကျွန်တော် environment လေးစောက်ထားလိုက်မယ်เนาะအဲ့တော့ဒီ match b ရဲ့ဘက်မှာကျွန်တော် variable တွေတည်စောက်ထားလို့ရတယ်ဒီမှာ initial value current value အဲ့လိုမျိုးထည့်ထားလို့ရတယ်เนาะအဲ့တော့ match b မှာကျွန်တော်အခုပါလဲဆိုတော့ကျွန်တော်က url ဆိုပြီးကျွန်တော်တည်စောက်ထားလိုက်မယ်ဟုတ်ပြီเนาะurl ပေါ့เนาะ share url အဲ UI မှာကျွန်တော်ကအခု integer value ထည့်လိုက်ရအောင်ထည့်လိုက်ရအောင် current value ကိုတော့ထည့်မယ်เนาะ current value ကတော့လက်ရှိဖြစ်နေတဲ့ value ပေါ့เนาะအဲ့တော့အဲ့မှာကျွန်တော်တွားပြီးတော့ကျွန်တော်တို့ value ကိုထည့်ပါလေ local host 1000 local host 1000ဟာ API အထိကျွန်တော်ထည့်မှာเนาะဒီကောင်လေးအထိပေါ့ okay ဒီလိုမျိုးလေးပေါ့เนาะ okay အဲ့လိုမျိုးထည့်ထားလိုက်ပြီးကျွန်တော်ဒီကောင်ကို save ထားလိုက်ပြီးတော့ဟိုဘက်မှာပြန်ခေါ်တုံးလို့ရအောင်လုပ်မယ်နော် create app ကိုကျွန်တော်အခု login save လုပ်လိုက်မယ်စီလိုက်ခါကြတယ်မှာဒီမှာ match ပေးတယ်မှာကျွန်တော်က UI ဆိုတဲ့ variable ကိုတီတန်ဖို့လေးကျွန်တော်စေထားတယ်ဒီ variable လေးရ data ဆိုတဲ့ဟာကျွန်တော် assign လုပ်ထားတာပေါ့เนาะအဲ့ဒါလေးကိုကျွန်တော်ဒီဘက်မှာပြန်ခေါ်သွင်းရင်ဘယ်လိုပြန်ခေါ်သွင်းလဲဆိုတော့ကျွန်တော်ကဒီကောင်လေးနေရာမှာကျွန်တော်ကအစားသွင်းလိုက်ရုံပဲလေเนาะ local host 1000 API လေးအထိကိုကျွန်တော်ကဘာလေးကိုအစားသွင်းလိုက်ရုံပဲဆိုတော့ခုနကအဲဒီ variable လေးကိုအစားသွင်းလိုက်ရုံပဲဒီ URL ဆိုတဲ့ variable လေးကိုအစားသွင်းလိုက်ရုံပဲအဲ့လိုသွင်းဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီမှာ environment လေးကို change ပေးရတယ်ကျွန်တော်တို့ဒီစားလိုက်တဲ့ environment တွေအကုန်လုံးကဒီမှာ change ပြီးတော့ပါလို့ရတယ်။အခုကျွန်တော်ဒီ request send တဲ့အချိန်မှာဘယ် environment လေးနဲ့ချိန်ပြီးတော့ send နေတာလဲဆိုတော့ကျွန်တော်ဒီမှာချိန်လို့ရတယ်။ဟုတ်ပြီနော်။ဒါကျွန်တော်တို့ magic page ဆောက်ထားတဲ့အတွက် magic page ပြောင်းလိုက်တဲ့ဆိုရင် magic page ထဲမှာရှိတဲ့ environment ထဲမှာရှိတဲ့ variable တွေအကုန်လုံးဒီ request ကခေါ်သွင်းလို့ရသွား။ဟုတ်ပြီနော်။အဲ့ဒါဒီမျိုးခေါ်လိုက်ရုံပဲ UI okay အဲ့ဒါဆိုဒီ UI လေးရဲ့တန်ဖိုးကဘာလဲသိချင်ဒီပုံမှာကာဆာလေးချကြည့်လိုက်ဒီမှာကြည့်လိုက် UI မှာ current value local host 1000 API လို့ခေါ်ရဲလေနော်။အဲ့တော့အဲ့ဒါလေးကျွန်တော်ခု save ထားလိုက်မယ်နော်ဒီ request လေးကို change ချက်လေးကိုကျွန်တော် save ထားလိုက်မယ်အခုကျွန်တော်ပြန်ပြီး send လုပ်ပြရမယ်အောင်မြင်လိမ့်မယ်ဒါပြီးနော်ဒီမှာကြည့်လိုက်အောင်မြင်တယ်လေနော်အဲ့ဒါဆိုကျွန်တော်တို့အဆင်ပြေသွားတယ်ဒီလိုမျိုးလေးဖြစ်သွားတယ်နော်အဲ့တော့ကျွန်တော်တို့နောက်ပိုင်းကျွန်တော်တို့ API နဲ့ရေးတဲ့ခါကျရင်ဒီလိုမျိုးကြီးရမရေးတော့ဘူးကျွန်တော်တို့အဲ့ဒီလိုမျိုးပဲ variable နဲ့ရေးထားလိုက်မယ်ဟုတ်ပြီနော်ဒါကျွန်တော် save ထားလိုက်မယ်အဲ့ဆိုကျွန်တော်တို့နောက်ပိုင်းကျွန်တော်တို့ကဒီဟို API ကိုဒီ API ကိုကျွန်တော်ကထားပါတော့ဒီ API collection မှာဒီ API login လို့ register လို့တခြား API တွေပေါ့နော်တခြားအသစ်တိုးလာတဲ့ API အကုန်လုံးမှာကျွန်တော် domain ပြောင်းပြီးဆန်းကျင်နေဆိုရင်ကျွန်တော်က like ပြီးတော့ request တစ်ခုချင်းစီတိုင်းတစ်ခုချင်းစီတိုင်းကို like ပြီးတော့domain like ပြောင်းနေကြတာမလို့တော့ကျွန်တော်ခုနက environment မှာတက်မှတ်ထားတယ်ဒီကောင်လေးမှာပဲလာပြီး domain ကိုကျွန်တော်ကောက်ချင်လိုက်တာ ਨੇ တနေရာလေးနဲ့အကုန်လုံး affect ဖြစ်တယ်နော် okay အဲ့အတွက်ယူရပြီး environment ဆောက်ထားတယ်နော် okay အဲ့တော့ကျွန်တော်တို့ login register ပြီးသွားပြီဆိုတော့ကျွန်တော်တို့ profile လေးကိုအရင်ဆုံးလုပ်ကြည့်အောင်နော် profile သွားကြည့်အောင်အဲ့တော့ profile ကိုကျွန်တော် page controller ထဲမှာပဲရေးလိုက်မယ်နော် page controller ထဲမှာလောလောဆယ်ကျွန်တော်က profile အတွက်ကျွန်တော် router ဆောက်ကြည့်အောင် get ဒီကောင်ကျကျွန်တော် get method နဲ့ခေါ်လိုက်မယ်နော် profile data ဟိုကောင်လေးကတော့ကျွန်တော်က found data ဖြစ်တဲ့အတွက် post နဲ့ပဲကျွန်တော်ဖိုင်လိုက်တယ်နော်လုံးကြုံအောင်လို့နော်ဒီကောင်ကျကျွန်တော် profile ပေါ့နော် profile ဆိုရင်ကျွန်တော်ဒီကောင်က page controller ထဲကပဲPR file profile ဆိုပြီးကျွန်တော်ခေါ်လိုက်အဲ့တော့ page controller ထဲမှာ profile မဆောက်ရသေးဘူးဖြစ်တဲ့အတွက် profile လို့ကျွန်တော်ဆောက်လိုက်ဟုတ်ပြီနော် profile ကကြောဘာလဲဆိုတော့ကျွန်တော်တို့ကလက်ရှိ login ဝင်ထားတဲ့ user ရဲ့ profile ကိုချပေးမှာဟုတ်ပြီနော်ချပေးမှာဆိုတော့
เอาสิทีเราก็ดูได้ขอรู้ไม่เอาเอาเดี๋ยวมาทีเราก็ดูได้ขอรู้ไม่เอาล็อกเกอร์เว้นมาขอรู้ยังไอ้รอล็อกเกอร์เว้นมาขอรู้ยังแบบเราดีกว่าจะนอนดีมาลาบิเซฟอยู่ครูเพื่ออะไรไหมเนาะครูจะนอนไปเลยสุดหรอกรุ๊ปอะไรไหม CRO อยู่ที่กรุ๊ปอะไรไหมเนาะอาจารย์เราโฟร์ได้ไหมหรือไม่อาจารย์เราดีว่าใส่ได้ไหมหรืออาจารย์ว่าดีไหมล็อกอินชูซ่าล็อกอินรูปแบบจะสตาร์ทรูปแบบพี่มาทัดทาร์เลยดีไหมพี่มาทัดทาร์เลยพี่ว่าเอ๊ว่าดีล็อกอินเว้นบีมาขอรู้ย่าไม่หาอาจารย์เราไม่ได้เว้ยเอาทาร์เลยเนาะเดี๋ยวไม่ได้เว้ยเอาทาร์ไม่ได้เว้ยเอาบีมาที่โปรไฟล์รูปแบบรูปไปขอเลยเนาะไอ้รูปแบบทุนนี้ดูสวยไปอาจารย์ API เลยทุนนี้ดูสวยไปล็อกอินรูปแบบสตาร์ทเอาเมียนบีสูรมาตาอาจารย์ว่าล็อกอินเว้นทาร์เลยรูมาตา API เรากูขอรู้ย่าไอ้ด้วยอาจารย์เราไม่ได้เว้ยกล่าวอ่ะ my dd and w a r e ไม่จะเว้ยไม่จะเว้ยกาไล่มั้ยที่ไม่จะเว้ยมาเจอเราว่าป่าเลย or api บ่เนาะ auto negation ของมาเจอเราว่าเบรกตัวตรงมาเลยสู้ api คัดตัวตรงมาลูกเจอได้ครับพี่เนาะแล้วก็ auto negation อ่ะเจอเราว่ากัดๆเจอเราว่าอันตรายสิดาโอ้กัดๆตะคูเลยไม่เข้าเลยเนาะเจอเราว่าဒီมา or มาตัวทีละกัดก็ work up เลยสิแล้ว admin user เลยสิ api เลยสิทําไมเจอเราว่า auto negation สิทธิ์เนี่ยมาเจอเราว่า auto negation ก็API ရှိတဲ့ API နဲ့ API ခန်းနဲ့ login ဝင်ထားတဲ့လူ register လုပ်ထားတဲ့လူ authentication ဖြစ်တဲ့လူပဲဒီကောင်လေးခေါ်သုံးဝင်ရှိမှာโอเคเนาะโอเคအဲ့ဆိုကျွန်တော်ဒီ profile link လေးကိုကျွန်တော်အခုဘာမှ login မဝင်ပဲနဲ့ခေါ်သုံးကြည့်အောင်ဟုတ်ပြီเนาะခေါ်သုံးကြည့်တဲ့အခါမှာကျွန်တော်ကဒီမှာကျွန်တော်ဘာမှ return တစ်ခုပြန်ထားလိုက်မယ်เนาะ hello လို့ကျွန်တော်ပြန်ထားလိုက်โอเคအဲ့ဆိုကျွန်တော်ဒီမှာကြည့်လိုက် login register ခဏဖယ်လိုက်မယ်အဲပြီးပြီဆိုရင်ကျွန်တော်အာဒီမှာ duplicate လုပ်လိုက်မယ်ဒီကောင်လေးရကျကျွန်တော် profile ပေါ့နော်နာမည်ပြန်ချိလိုက် profile အဲ profile route လေးပေါ့နော်ဒါ profile route profile route လေးမှာကျွန်တော်က link က PR အဖိုင်လေး profile ဒါဆိုကျွန်တော်အဲ profile route လေးကိုကျွန်တော်ခေါ်ကြည့်လိုက်မယ်နော်ခေါ်ကြည့်လိုက်ရင်ဒီမှာကြည့်လိုက် post method is not supported okay ကျွန်တော် gamma method နဲ့ခေါ်ရမှာဟုတ်ပြီနော် set လို့ကျွန်တော်ပြန်လိုက်မယ်ဒီမှာကြည့်လိုက် and authenticated လို့ဖြစ်သွားတယ်ဒါကြောင့်လည်းကျွန်တော်တို့ profile လေးကိုမလုပ်ထားလဲ middleware ကထားတယ်နော် login ဝင်ပြီးပါခေါ်လို့ရမယ်ဆိုတော့ဒီ all api ဆိုတဲ့ middleware လေးကထားတယ်အဲ့တော့ဟုတ်ပြီအဲ့ဆိုကျွန်တော်တို့ခုနကကျွန်တော် login ဝင်မှာ token ရထားတယ်နော်အဲ့တော့ဒီ api route ကိုကျွန်တော်အဲ့ token လေးနဲ့ခေါ်ရမှာအဲ့ token လေးပါမှာဒီ api ကခေါ်လို့ရမှာလေနော်အဲ့တော့အဲ့ကောင်လေးခေါ်မယ်ဆိုတော့ကျွန်တော်တို့ဘယ်လိုခေါ်ရမလဲဆိုတော့အခုကျွန်မတင်လိုက်ကျွန်တော် login ဝင်တဲ့ခါမှာဒီ login ဝင်တဲ့ခါမှာကျွန်တော်က token ကြလာရမှာအဲ့ token လေးကျွန်တော်တင်ထားအဲ့ token လေးကျွန်တော်ယူလိုက်မယ် copy ကူးလိုက်ပြီးတော့ဒီ profile route ကိုခေါ်တဲ့ခါမှာကျွန်တော်ဟာရထဲမှာအာကျွန်တော်ကတခုတိုးပေးရမယ် authentication ဆိုပြီးတိုးပေးမယ် authentication မှာကျွန်တော်က BEA က ERPR တုံးငန်းကိုတုံးလိုက်မယ်နောက်ကတုံးငန်းပေါ့နော် BR space နောက်ကခုနမှတ်လာတဲ့တုံးငန်းလေးကျွန်တော်ကောက်ထည့်လိုက်မယ်ကောက်ထည့်ပြီးကျွန်တော်အခုဆန့်လုပ်လိုက်တဲ့ခါကျရင်တော့အောင်မြင်စွာဒီ profile လေးကိုခေါ်လို့ရတယ်ဘာကြောင့်လဲဆိုတော့ဒါကဒီ profile ဆိုတဲ့ဒီပေါ့လေးက authentication တုံးငန်းပါမှသာအာခေါ်လို့ရဖြစ်တဲ့အတွက်ကျွန်တော်ဒီမှာတုံးငန်းလေးကိုကျွန်တော်ထည့်ပေးတာလေနော်အဲ့တော့ဒီရရှိရဟာကဒါတုံငန်းအမျိုးအစား DEA ရ PR ဆိုတာတုံငန်းအမျိုးအစားပဲပြောရတယ်เนาะအဲ့တုံငန်းအဲ့အားလေးပါမှရပါเนาะအဲ့တော့အဲ့ကျွန်တော်ခုနကပို့ပြီးတော့မိုက်သွားအောင်စမတ်ကြသွားအောင်ကျွန်တော်ဒီတုံငန်းကခဏခဏပြောင်းနေပါလीเนาะဘာလို့ဆိုတော့ login ဝင်တဲ့ user ကျွန်တော်တို့ခဏခဏဆိုင်ခဏခဏဒီတုံငန်းကတစ်ခါ login တစ်ခါဝင်တိုင်းမှာတုံငန်းလေးကမတူအမျိုးမျိုး generate လုပ်ပြီးကြာနာဖြစ်တဲ့အတွက်အဲ့တုံငန်းကိုကျွန်တော်ခဏခဏယူပြီးတော့ဒီ authentication ရဲ့ဒီနေရာမှာလာလာပြောင်းပြီးတော့ဒီလိုမျိုး authentication ရဲ့ဒီတုံငန်းထည့်ရတဲ့ software တော့ကလည်းဒီ profile route တစ်ခုလည်းပဲမဟုတ်တခြား route တွေလည်းလိုလာမှာလေးနောက်ပိုင်းကြာအဲ့တော့ခဏခဏပြောင်းနေရလိမ့်မယ်အဲ့လိုပြောင်းနေရရင်ဟာတွေကိုဘုံထုတ်ထားလို့ရတယ်ဘာလို့လို့ရလဲကျွန်တော်တို့ environment မှာသွားပြီးတော့ variable တက်မှတ်ထားလို့ရတယ်အဲဒီမှာကြည့်လိုက် variable ပဲတော့တက်မှတ်လိုက်မယ်တုံးကန်ခုနကကျွန်တော်တို့login ဝင်လာလိုက်ပြီเนาะ login ဝင်ထားတဲ့တုံးကန်ကိုကျွန်တော် copy ကူးလိုက်မယ် copy ကူးလိုက်မယ်ပြီးအဲ့ဒီမှာကျွန်တော်အဲ့တုံးကန်ကိုသွားထည့်ထားလိုက်မယ်ပြီးကျွန်တော် save ထားလိုက်မယ်အဲ့ဆိုရင်စီထားလိုက်ပြီးကျွန်တော်အခုဒီ profile ကိုပြန်လာခေါ်တဲ့ခါကျရင်ဒီတုံငန်းကြီးညကြီးဘာမှခေါ်တော့ဘူးတုံငန်းက PEARERPR နောက်ကကြတော့ကျွန်တော်က dynamic ဖြစ်တဲ့ဒီတုံငန်းလေးကိုခေါ်တော့လိုက်โอเคဒီတုံငန်းလေးကပြန်လာပါလေဒီ environment magic base ဆိုတဲ့ environment ထဲမှာစီထားတဲ့တုံငန်းလေးเนาะဒီမှာကြည့်လိုက်ထောက်ကြည့်လိုက်သူ့တန်ဖိုးလေးဒီမှာပြရအောင်เนาะအောက်ပြရပြရအောင်เนาะအဲ့ဒီတော့ပြန်ပြီးတော့ဆန့်လုပ်ကြည့်လိုက်မယ်ဒါဆိုရင်တော့ကိုခေါ်လို့ရတယ်အောင်မြင်နေပါတော့တုံငန်လေးကအလုပ်လုပ်တယ် profile ကိုခေါ်လို့ရတယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော် save ထားလိုက်မယ်နော်အဲ့ဒါဆိုဒီမှာကြည့်လိုက် API မှာ profile ပေါ့အဲ့တော့ profile data စချရမယ်နော်ဘူလို့ဆိုကျွန်တော် profile data မချသေးဘူး login ပဲချတာဟောဒီ hello ပဲချထားတယ်နော်ဒီ profile data ဆိုတဲ့ခါကျတော့ခုနက
ตรงงานบาบีส่วนจะเราว่าที่ที่ตรงงานบาบีส่วนที่ตรงงานบาบีจะเราโอ้ยสาวขอเลยอยากดีเนาะโอ้ยสาวขออะไรอยู่ไหมเราชูซ่าโอ้ยซ่าที่เราขออะไรอยู่ไหมอ่ะสิยูซ่าที่ได้ยากไอ้ยูซ่าที่ได้หมายถึงเราแต้มเปลี่ยนไปไหนพอไปเนาะแต้มเปลี่ยนไปไหนนี่หมายถึงได้สั่งเลยขาดยังไอ้ที่sorry จะเรามาเปลี่ยนไปที่เราอ่ะก่อนซีมีก่อนอ่ะส่วนนี้มาจะดีทาร์บีเดียมาชี้เด็กก่อนเลยนี่ไทม์เมอร์วัดแอมเปียนโอ้ยูซ่าไอทีดาววัดแอมเปียนเลยจ้ะพอเลยจะรู้คนเอามาล็อกอินวันทันเลยยูซ่าเพย์ยูซ่าเลยโฟนนั้นมาดีนี่เชลล์ลงชี้เด็กก่อนเนาะดีมันนี่เชลล์ลงชี้เด็กก่อนไอทีดาวดีทาร์บีเดียก่อนเลยนี่ไทม์เมอร์วัดแอมเปียนไปเลยจ้ะนี่เนาะแล้วดีดูดีดูวัดแอมเปียนน่ะก็สมัยจ้าละสมัยมาจ้าเดียวเนาะสมัยพี่เดียวพอเลยจะดีทาร์บีเดียมาชี้เด็กก่อนเลยนี่ก่อนลงจะเอามาทุบไปเลยจ้ะตัวพ่อเพื่อนไว้เนาะแล้วไอดีเลี้ยตัวมีเนี่ยอะไรกองรู้มีเนี่ยอะไรเนาะจะเอาดีทาร์บีมาชี้เด็กพอมาได้มีเนี่ยไอ้ดาบอยู่จังหวะชาได้มา modify ดูบีชาไปยังไอ้เราจังหวะลาไปมา resource ตรงเนี่ยดูคอยลาไปมา resource สุดที่ชี้ที่ API development ด้วย resource อยู่ตรงมีอยู่ที่ทาริโอ modify ดูบีชาไปยังก็ต้องดูชาเนี่ยอะไรวะเนาะไอ้บอมบูดีบีจังหวะชาไปยังแล้วบอดีได้ชาได้ขามาเลยจังหวะคู่ชาสุดจังหวะ API ได้ชาเลยจังหวะ format ชาเลยจังหวะชาเนี่ยจะที success ดู result one หรือ result zero ดูไอ้ปุ่นอะไรมาชาดูเนาะแล้วจังหวะนี้มาเปลี่ยนรูปยังไหม return SUCD yes success มามาจะเนาะพาลงมาเลย success ส่วนมาภาษีอยู่ไปจะเนาะยี่ไหม PB ส่วนจะเนาะที่ได้อาชาไหมส่วนที่ได้ละชูซ่าเอาไปเนาะเอาตัวที่มาเปลี่ยนเช็ดเปลี่ยนจีไลสร้างรูปอย่างที่ได้ขาดอย่างที่ได้จะได้ผลงานรสเซอร์วันมาสีที่ได้ได้มามาไอยูชูซ่าที่ได้เอาที่ดูชาไปได้วะเนาะแล้วเอาตัวที่เขาบีที่ดูมีว่าในนี้เราฟอร์มมาโดนจ่าละไปทำเป็นไหมที่มาจะเนาะรูปแบบมีสีจีเนี่ยหายมาลูที่จะที่ได้จะเนาะมาชาไปจีชูซาปลูกไปมาเนาะ ID ดีจังเรามาชาไปจริงแต่ชาที่ IP ลูกไอ้จะมาชาไปชูซาเอจมาชาไปจริงล็อกอินไอ้มาชาไปจริง create ID อะไรมาชาไปจริงเนาะแล้วปลูกไฟมาลูกว่าเดี๋ยวดีด้าเราไปชาไปจริงอะไรเนาะแล้วปลูกไฟมาลูกว่าเดี๋ยวดีด้าสุดก็จะที่มาเล่นล็อกอินวันไหนมาเนาะชิจิอย่างไปลูกได้สุด zero nine ที่เนี่ยตรงลิงอาชาวของเชฟ password ก็ที่เนี่ยตรงที่เนี่ยตรงที่เนี่ยตรงโอเคล็อกอินเราไลน์โอเครูไฟมาจะเราโหลดอัดเดต data เลยอย่าง name โดเมนโฟนนัมเบอร์โดเมนอีเมลโดเมนไอ้อะไรทุกอย่างโหลดเลยเนาะไอ้อะไรเปียโหลดเลยพี่ย่อตู้เย wallet เปอร์เซ็นต์ amount เลยจะเราชาร์จไปเลยไหมเนาะไอ้อะมาชาร์จไปแล้วอ่ะตัวDP อุตัวเองเนี่ย DP อุตัวเองเนี่ยโหลดอัดเดต data รูไฟ API เนี่ยจะดูยังไงอีโฟนพี่มาเลยไอ้รูไฟ API data ตัวที่มันไอ้อะมาจะเรา wallet amount เทไปเลยเดี๋ยวส่วนไอ้อะตัวเปียโหลดยังไงพี่ wallet พี่อุยเอาเองเลยเออที่ตู้ยาที่เฟลแลนด์นี่ account number ที่ภายในของเราจะโน้ต profile API เนี่ยมาไปชาร์จไปเลยไหมเออไอ API จะเช่าเนี่ยเนี่ยเวทัวคงพี่มาที่มาลุยเนี่ยทุกตรงไหนลุยยาเลย profile ปีเดียวเองเนี่ยตู้ทุกตรงไหนลุยยาเลย wallet ปีเดียวเองเนี่ยตู้ทุกตรงไหนลุยยาที่ยาในของเราจะโน้ต profile เนี่ยมาชาร์จไปเลยเอาไปเนาะที่ login ของทาร์เรจูซ่าที่ดาวไอที่ดาวจะมาชาร์จไปเอาไปเนาะไอเราจะโน้ตวัสดุลีโต้ไหม artisan madeI S O U S วัสดุวัสดุสวยวัสดุทุกที่สั่งเนี่ยวัสดุนั้นไม่อาพาเลสวัสดุสาทูฟายวัสดุทูฟายวัสดุดูจังอีแรงไหมเนาะโอเคทูฟายวัสดุสวยตัวไปได้ไม่ยาวตัวเลยสุดยอด C B B A กับ H D B A กับวัสดุสวยสุดอะไรมาทูฟายวัสดุสวยจ้าอะไรกันเนาะที่วัสดุมาจังรู้ดูจังเนี่ยฟอร์มัดอยู่จังว่าเปลี่ยนไปเยอะชาไปเยอะเอาเนาะจังที่ทาวิดีโอก่อนหน้านี้มาชาร์จเราจะเอาดูจินาคีเราดูจินาเฟลูอะไรแบบที่จะชาร์จเราโอเคเนาะไอ้อะไรอย่างนี้ชาร์จอย่างเนาะโอเคแล้วไอ้อะไรจะเราเรียนพิจารณาสุดก็โอเคเอาจะเราทราบไปตรงที่เราไม่ชูสายอยู่ที่เราไม่มาชาร์จเราจะเราไปดูเรื่องอะไรสุดก็ที่ด่าที่ด่าก็นิยูคนอาจจะมาดูที่เสาทาร์เรฟรูไฟไอถ้าสู้อยู่ว่าสีวัสดุก่อนเนาะไอ้วัสดุมาที่ยูซาร์ดีดาวไปดูเตะไรแล้วที่โปรไฟล์วัสดุเร็วยูซาร์ดีดาวเตะก่อนไหมไอ้ยูซาร์ดีดาวจะเนาะที่มาลาบิโอมุ่งแมนบิโอมาที่อยู่ประเด็นเปลี่ยนไปเนาะที่จะสู้ประเด็นเปลี่ยนไปชาร์ได้มาวัสดุขายได้ตะพอก่อนเนาะแล้ววัสดุมาจะเราต้องเนี่ยปนกันนั่นมีอยู่สิจะเราว่าวัสดุคอลเลคชันเนี่ยต้องน่าเชื่อซิงเกิลนี้เนี่ยต้องน่าเชื่อคอลเลคชั่นยูซิงเกิลนี้เนี่ยต้องยินนะส่วนเนาะไอ้ละยูซาร์ปนกันเนาะมีอยู่สิจ้าก่อนเนาะแต่แม้จะอรุณตะเกลือไม่สวยอะตะเกลือที่ที่ data ชาร์จได้หามาจะน้องก็รู้ list ป่ะเนาะ array รู้มี array data ชาร์จได้นะมาขอกูจะยืดถ้าว่า object คู่สาไปชาร์จได้นะส่วนเนาะรู้ new keyword เลยนะขอไปเยอะ
data ชะไล่ลงไปบ่เนาะถ้าว่าเราไอ้หล่มเนาะก็เป็นเนี่ย user data อันตรายบ่ user ถ้าว่าเราเมาๆอ๋อๆสุๆไอ้ user อันตราย list เนี่ยชาร์จขึ้นมาบ่เนาะ array เนี่ยชาร์จขึ้นมาส่วนเนาะဒီလိုမျိုး new keyword နဲ့ခေါ်လို့မရတော့ဘူးအကြိုင်ဘယ်လိုခေါ်ရလဲဆိုတော့အဲ profile resource ပြီးရင် collection collection ဆိုပြီးခေါ်လိုက်ပြီးတော့ဒီမှာ array လေးပေးရတာပေါ့နော် collection လေးတုံးပြီးတော့ချလိုက်ရုံပဲအကြိုင်သူက array format နဲ့ကြာမှာပေါ့နော်โอเคအခုတော့ကျွန်တော်တို့က single object data ပဲချမှာဖြစ်တဲ့အတွက် new profile resource ဆိုပြီးတော့ဒီ resource လေးကိုဒီ user လေးကိုပေးလိုက်မယ်အဲ့ကောင်ကျွန်တော်ဒီဘက်မှာသွားပြီးတော့ moment နေတယ်เนาะ moment မှာဆိုတော့ကျွန်တော်ကဒီကောင်လေးကိုကျွန်တော်ဖြစ်လိုက်ပါမယ်ကျွန်တော်လိုချင်တဲ့ format အတိုင်းလိုချင်တဲ့ပေါ်တာအတိုင်းကျွန်တော်ဒီမှာရေးမယ်နော် name ကကျွန်တော်ကပါလဲဆိုတော့ name က this game name this game name ဆိုတာကဘယ်လိုလဲဆိုတဲ့ခါကျတော့ကျွန်တော်တို့ဒီ resource လေးကိုအဲဒီ user data လေးချထည့်ပြလိုက်ရမလားအဲ user data လေးကဒီဘက်ရောက်သွားတဲ့ခါကျရင်အဲအခုထားဆိုထားပါတော့ထားဆိုရင်ထားဆိုရင်ဟိုဟာခုနကဘာတူလဲအဲ testing ပေါ့နော် testing user account ပေါ့ testing user account ရဲ့ database ထဲမှာရှိနေတဲ့အဲခုန data တွေအကုန်လုံးဒီ profile resource လေးကိုထည့်ပြလိုက်တယ်အဲကောင်ကိုဒီဘက်မှာပြန်ခေါ်သွင်းရင်ကျွန်တော်ကthis the name လို့ခေါ်လိုက်ရုံပဲเนาะအဲအရင်နောက်တစ်ခုကကြတော့ကျွန်တော် name ချပေးမယ် phone number ချပေးမယ် this the phone number ပြီးရင်ကျွန်တော် email လည်းချပေးလိုက်မယ် email လည်းလိုရတယ်เนาะ email this the email ဟုတ်ပြီเนาะဒီ user ရဲ့ email ပေါ့เนาะပြီးပြီဆိုရင်ကျွန်တော်ဘာချပေးလို့ဒီလဲသူ profile မှာဘာလို့ဒီလဲ name phone email အဲ့ဒါပဲလိုတယ်ပြီး wallet တော့ဆိုရင် wallet ရဲ့ account number အဲ password ပြီးပြီဆိုရင်အဲ့ဒါလိုတယ် okay okay အဲ့ဒါဆိုရင်ကျွန်တော်တစ်ခုဟိုဟာပြောပြမယ်နော်သူ့မှာ wallet မရှိသေးဘူးနော်ကျွန်တော်အခုသွားကြည့်လိုက်တာသူ့မှာ wallet account မရှိသေးဘူးဒီမှာ wallet account number တောင်မထွက်သေးဘူးအဲ့တော့အဲ့ပြန်လာကျွန်တော်အရင်ဆုံးဖြည့်ရှင်းရအောင်ကျွန်တော်တို့အကောင့်တွေဝင်လာပြီး login register လုပ်လာပြီး register လုပ်လို့အောင်မြင်သွားပြီဆိုရင်သူ့ wallet ကိုကျွန်တော်တို့ dot phone အနေနဲ့ကျွန်တော်တို့စောက်ပေးနိုင်အောင်စူးစမ်းပါပဲเนาะအဲ့ဒါကိုကျွန်တော်ဘယ်လိုမျိုးတစ်ခါစောက်ပြီးလဲဆိုတော့ကျွန်တော်တို့ admin panel တွေက admin panel တွေမှာ user တွေဖန်တီးရောဆိုရင်ကျွန်တော်တို့အဲ login ဟိုသူ့ user တယောက်ဖန်တီးလိုက်ပြီဆိုရင်အဲ့ဒီ user ရဲ့ဟိုဟာကိုကျွန်တော်တို့အဲ wallet ကိုကျွန်တော်တစ်ခါရဲ့ဒီမှာ first of create ဆိုပြီးတစ်ခါရဲ့တည်စားလိုက်တယ်လीเนาะအဲ့အဲ့ဒီအတိုင်းပဲကျွန်တော်တို့က login ဝင်တဲ့အခါမှာအာ register ဝင်တဲ့ခါမှာဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ရေ wallet ကိုတစ်ခါတည်းစောက်ပေးလိုက်မယ်ဟုတ်ပြီနော်မရှိခဲ့ဘူးဆိုတော့တစ်ခါတည်း first of create ဆိုတဲ့ပုံစံကမရှိခဲ့ရင်တည်ဆောက်မယ်ရှိပြီးသားဆိုတော့မတည်ဆောက်တော့ဘူးလေနော်အဲ့တော့ကျွန်တော်တစ်ခါတည်းပဲ login register ထဲမှာလိုက်ထည့်အဲ့တော့ကျွန်တော်မိသွားဖို့ညာရယ်နော် login မှာကျွန်တော်ပတ်ကြည့်မယ် login မှာ register ဟော authenticated ဖြစ်ပြီးသွားပြီဆိုရင်အဲကျွန်တော်ဘာလုပ်လို့ရလဲဆိုတော့ authenticated ဖြစ်သွားပြီဆိုရင်ဒီမှာကျွန်တော်ထည့်လိုက်မယ်အဲ wallet user ID နဲ့ account number နဲ့ကိုကျွန်တော်ဒီမှာတားပြီး first of create လုပ်လိုက်မှာဟုတ်ပြီနော်အဲ့ဒါကို register မှာလည်းထည့်လိုက်မယ် register မှာလည်း register အောင်မြင်ပြီးသွားရင်ထည့်လိုက်မယ်နော် wallet ဘာလို့ဆို account လို့ account ဝင်လိုက်တဲ့ခါမှာ wallet မရှိဘူးဆိုတခါလဲဖန်တီးသွားအောင်လို့ auto ဖန်တီးသွားအောင်လို့လုပ်လိုက်တာလေနော်အဲ့ဒါကိုလည်းဒါဆိုရင်ဒါက web address ဆိုရင် login နဲ့ register မှာကျွန်တော်လိုက်ထည့်လိုက်ပြီး API အတွက်လည်းလိုသွားပြီ API မှာလည်း login register ရှိတယ်နော် API မှာလည်း account ဖန်တီးပြီးသွားရင် first of create လုပ်လိုက်မယ်အဲ login ဝင်လို့အကောင့်မရှိသေးဘူးဆိုရင်လည်း first of create လုပ်လိုက်โอเคเนาะအဲ့ဒါရပါပြီเนาะပြီးတော့ဒီမှာ login user login ဝင်ပြီးသွားပြီဆိုရင်အဲ login အချိန်ကြီးလို့ user agent ကို IP address တွေကျွန်တော်မထည့်ရသေးဘူးเนาะဆက်ထည့်လိုက်မယ်โอเคအဲ့ဒါ browser ကြီးပြန်သွားကြည့်မယ်အဲ register လုပ်လို့အောင်မြင်တဲ့ account ဖန်တီးပြီးသွားပြီဆိုရင်သူ့အတွက် wallet ကိုပါတစ်ခါလေး first of create လုပ်လိုက်မယ်အဲတကယ်လို့အဲ့ဒီမျိုး account မရှိတဲ့လူတွေ login လာဝင်တဲ့ခါမျိုးတွေမှာဆိုရင်လည်း account မရှိဘူးဆိုတော့ပါအာခုနကခုလိုမျိုးပေါ့နော်ကျွန်တော် register တော့လုပ်ပြီးသွားပြီ account မရှိသေးဘူး account မရှိသေးဘူးဆိုရင်နောက်တစ်ခါပြန်ပြီး login ဝင်ရင်အဲ wallet မရှိသေးဘူးတစ်ခါလေး wallet auto ဖန်တီးပေးသွားလိမ့်မယ်ဟုတ်လားမဟုတ်လားသိချင်ကျွန်တော်တို့ API မှာလည်းဆန်းလို့ရတယ်လို့ဒီမှာလည်းဆန်းလို့ရတယ်အခုကျွန်တော် API ရဲ့မှာလမ်းဆန်းပြမယ် API ရဲ့ကျွန်တော် login တော့တစ်ခါပြန်ဝင်ပြနော် login တော့တစ်ခါပြန်ဝင်လိုက်ရင်သူ့မှာ wallet auto ရှိသွားလိမ့်မယ်ဆန်းဆိုရင်ပုံမြင်သွားပြီတုံငင်အစ်စ်ကျလာပြီအဲ့တုံငင်ကိုကျွန်တော်ပြန်ယူလိုက်မယ်ပြန်ယူလိုက်ပြီးတော့ခုနက environment နဲ့ကိုတုံငင်ပြန်ချိန်လိုက်မယ်နော်တုံငင်ပြောင်းသွားပြီဆိုတော့ okay ချိန်လိုက်ပြီ environment နဲ့ value ကိုချိန်ချင်ရင်ဒီကောင်လေးနဲ့ဒီမှာ environment လက်ရှိဒီ current environment ကိုဒီဘေးမှာမျက်လုံးလေးကိုနှိပ်ပြီးတော့ဒီမှာချိန်လိုက်ရမယ်နော်
โอเคอ่ะเดี๋ยวเราโปรไฟล์เปลี่ยนขอจีมั้ยตามโปรไฟล์ตามเนาะอ่ะဒီမှာကြည့်လိုက်ဒီဘက်ပြန်มาလက်ချက်တွားကြည့်လိုက်ဟိုလက်ကအော်တိုဆောက်သွားကြည့်မှာကြည့်လိုက်အကောင့်လေးဟိုရသွားပြီเนาะအဲ့ဆိုကျွန်တော်တို့ခုနကဟိုလော့ဂင်နေရဂျစ်စတာတွေမှာအရင်ကမထည့်ခဲ့မိတာကိုပြန်ထည့်လိုက်မယ်လေเนาะဘာလို့ဆိုကျွန်တော် wallet ကြီးအစ်စ်ပြန်ဖန်တီးပေးနေတာအတက်တက်ကြီးဖန်တီးပေးနေတာမလို့တော့အကောင့်လုံးဝင်လိုက်လို့ login ဝင်လိုက်လို့အောင်မြင်သွားပြီဆိုရင်တခါလေ wallet ပါတခါလေဖန်တီးပေးပါလိမ့်နော် okay အဲ့ဆို profile data ချတာကိုနောက် video မှာ set ပြောမယ်မိနစ်20ရောက်နေပြီဆိုတော့ကျွန်တော်နောက် video မှာ set ပြောမယ်လေနော်အားလုံးကျေးဇူးတင်ပါတယ်